စာလျောင်းဖျားမျက်ရှိမှပြည့်ရဲ့သစ္စာကြည်ကြည်ကွယ်မကတဲ့ပါပြေးလေးမှာအနံ့ဝေလေးတွေချန်နေတယ်အခုဘဝပြန်မဆုံးကြရင်နောက်ဘဝရှိလို့မှန်းပဲဖယားမြတ်ရှင်မောင်တော်မေဘဝဆက်ပြိုင်မှာဘကုမျိုးသူကြီးနဲ့ပေါင်းမရသေးတော့အကျဉ်းကြီးဆူတောင်းမယ်ဘုန်းကူချီလို့ချီစည်းကြတဲ့အချိန်လုံးကဆိုရင်နှစ်ပြတိုင်းမခွဲ